Nabi Muhammad Mustafa sallallahu alaihi wasallam ကျွန်တော်တို့အားလုံးသိပါတယ်တမန်တော်မြတ်ဟာနဗီပေါင်း3,400ကျော်တို့ရဲ့အမြတ်ဆုံးတမန်တော်ပါခေါင်းဆောင်တမန်တော်ပါဒါကြောင့်လဲဆယီဒุลမူဆလင်အဖ်ဒလ်အမ်ဘီယာဝိနာမတွေတက်ပြီးကျွန်တော်တို့ခေါ်ဝေါ်ကြရပါတယ်တစ်ဖက်ကပြန်ကြည့်ပြန်တော့လဲရာဟ်မတ်လ်အာလမီစัจ java လာအပေါင်းရဲ့အတွက်ကရုဏာရှင်ဖြစ်တဲ့စေလွတ်တဲ့တမန်တော်ကြီးလည်းဖြစ်ပါတယ်တနည်းအလ္လာဟ်ရှင်ရဲ့အချစ်ဆုံးတမန်တော်လည်းဖြစ်ပါတယ်အဲ့လိုမြင့်မြတ်တဲ့တမန်တော်ကြီးကလမ်းမြရာမဇန်မဆမ်းမီနှစ်လလောက်အလင်းကလေးကကြိုတင်ပြီးတော့အလ္လာဟ်ဒီစုပန်ခဲ့တယ်ဆိုတာလူကြီးများလည်းသိပါတယ်ရဂျပ်လာဆန်ရဆိုတာနဲ့နဘဝသခင်ကاللهم بارك لنا في رجب وشعبان وبلغنا رمضان اللهم أولاشي بارك لنا ကျွန်တော်မျိုးအကျက်ဒီမင်္ဂလာပြည့်ဖြိုးစွာထားတော်မူပါ في رجب وشعبان ယခုကျုံဆုံနေရသည့်ရဂျပ်လမှာ၎င်းမကြာမီကျုံဆုံရတော့မည်ရှာဘန်လမှာ၎င်းကျက်ဒီမင်္ဂလာပြည့်ဖြိုးစွာထားတော်မူပါဝဘလီကနာရမဒန်ကျွန်တော်မျိုးတို့ကိုလမ်းမြရာမဇန်ကိုရောက်အောင်လဲပို့ပေးသနာတော်မူပါလို့ဒီလိုဆိုပါခဲ့ပါတယ်ကျွန်တော်တို့လည်းပန်းနေရပါတယ်အဲ့တော့ကျွန်တော်တို့စဉ်းစားရမှာကနဗီပေါင်း3,400ကျော်ထဲမှာအမြတ်ဆုံးတမန်တော်ကြီးပြည်ပြည်လျင်နှစ်လလောက်အလင်းတွေကကြိုတင်ပြီးစုပန်ခဲ့တဲ့လဆိုရင်ဒီလဟာဘယ်တော့မြင့်မြတ်မလဲဆိုတာတွေးကြည့်ရင်လည်းပေါ်နိုင်တဲ့လမ်းမြတ်ပဲဖြစ်ပါတယ်ဒါလောက်နဲ့မချင်တာသေးဘူးနဘဝသခင်ကရှားဘန်ရဲ့နောက်ဆုံးရောက်တဲ့အခါကျတော့ဆဟာဘာတွေကိုစုပြီးတရားရှိကြီးဟောပါသေးတယ်အချိန်ကိုငယ်သောအဖြစ်အကုန်ကျွန်တော်မပြောတော့ပါဘူးအဲ့ဒီတည်းကအချို့အချက်လက်ကလေးတွေကိုပဲကျွန်တော်တင်ပြပါမယ်နဘဝသခင်ကမင်းရေဘော်တို့မင်းတို့ရဲ့ရှေ့မှာလာကြီးတလားလာနေတယ်အဲ့ဒီလာထဲမှာလာပေါင်း1000နဲ့တာပူမြင့်မြတ်တဲ့ညာကြီးလည်းပါ၎င်းလာထဲမှာလာပေါင်း1000တဲ့တာပူမြင့်မြတ်တဲ့ညာကြီးလည်းပါတယ်တပြလိုင်းလာတော့ကတာပြီးတော့ရမင်းရဲ့မိကြရဲ့ထဲမှာအဝလဟူရဟမာဝအောဇဒဟူမဂ်ဖီရာوآخره عتق من النار يمر أوله رحمة لقوا الله يبتما بيدي الله شمع بك كرونا نشابي دولا رحمة وأوسطه مغفرة يلا يلبن يوكي كاجرو مغفرة چاندا كلو مريبو شابي دولا وآخره عتق من النارရင်းလာရဲ့နောက်ဆုံးပိုင်းရောက်တဲ့အခါကျတော့ငရဲကြောက်ရောက်ပြီးသူများကိုပင်လျင်ချုပ်ခဲ့တော်လားလို့ဒီလိုမိတ်ဆွေတော်မူပါတယ်တတိပြောရင်လမ်းမြရာမဇန်ဒီစလဲဆုံးရာဟမတ်မဂ်ဖီရာအာဇာပဲပေါင်းစုံကပြည်စုံနဲ့လားလို့နဘောတခင်ကလမ်းညွှန်ရင်ဖြစ်ပါတယ်တပန်နဘောတခင်ကမှတ်မှတ်သားကျွန်တော်တို့ကိုသင်္ကန်းစာပေးပြီးတော့မှားပါတယ်ဝဟဝရှာဟရုဆဘ်ထိုလာမင်းတို့သိခံရမယ်လားမြော်မြင်ကြီးမားလာတဲ့တမန်တော်ကဆွေရောင်ဥပုသ်သီလဆောင်ရမယ်မောတယ်ပန်းတယ်ဆာမယ်စိတ်ကလေးတွေတူတတ်တယ်သဘောတော်ဝါလေးတွေရှိတော့ကြိုပြီးပြောတယ်ဝဟဝရှာဟရုဆဘ်ထိုလာပြီးသိခံရမယ်လားဝဆဘရုဆဝါဘူလ်ဂျန်နာသိခံတဲ့အစာအရှင်မြတ်ကဂျန်နာအမတဒုက္ခကိုချင်းရင်တော်မူမယ်ကွာဒီလိုလည်းမေးوشهر المواساة ရင်းလာပြီးကိုချင်းစာတရားထားရမယ်လားရှိသူကမရှိသူချမ်းသာသူကဆင်းရဲသူတက်ကုန်နိုင်သူကမတတ်နိုင်သူတွေကိုဖိမှတ်ကူညီရမယ်လားလို့ဒီလိုနဘဝတခင်ကကူညီခဲ့တဲ့မိန့်ကြားခဲ့တဲ့လားဖြစ်ပါတယ်လူကြီးမြတ်များခင်ဗျာနောက်တစ်ခုကလမ်းမြရာမဇန်မှာကျမ်းတော်များကုရ်အာန်ကြားပါတယ်شهر رمضان الذي أنزل فيه القرآن
هدى للناس وبينات من الهدى والفرقان လမ်းမြရမ်ဇာမှာကျမ်းတော်မြတ်ကုရ်အာန်ချပေးခြင်းခံရတယ်ဟူဒါလင်နာစ်ဘယ်လိုကျမ်းလဲကျွန်တော်တို့အတွက်ပဲသိချလိလားမွန်မင်တွေအတွက်သိတာလို့မပြောပါဘူးနော်မွတ်စလင်တွေအတွက်သိတာလို့မပြောပါဘူးအလ္လာဟ်ရှင်မြတ်ကြီးရာတော့ဟူဒါလင်နာစ်လူသားကဘာလို့တစ်ခုလုံးရဲ့အတွက်တရားမှမှပြတဲ့ကျမ်းဒါကြောင့်ကျွန်တော်တို့စဉ်းစားတဲ့အခါကျတော့ရှင်းရခင်တမန်တော်တွေပွင့်ပေါ်လာတာကလည်းလူမျိုးတစ်မျိုးရဲ့အတွက်ဒေသတစ်ခုရဲ့အတွက်ခေတ်တစ်ခေတ်ရဲ့အတွက်ကန့်တတ်ခြင်းနဲ့ပွင့်လာတဲ့တမန်တော်တွေပဲဖြစ်ပါတယ်။ထိုနည်း၎င်းပဲရင်းတမန်တော်ထံချပေးလိုက်တဲ့ကျမ်းကြီးကျမ်းငယ်အတွေ့အကြုံကလည်းပြန်ကြည့်မယ်ဆိုရင်တစ်ခေတ်တစ်ခါလူမျိုးတစ်မျိုးရဲ့အတွက်ကန့်တတ်ခြင်းနဲ့ချပေးလိုက်တဲ့ကျမ်းတွေပဲဖြစ်ပါတယ်။တမန်တော်များရဲ့နောက်မှာတမန်တော်လာဖို့မရှိဘူးကျမ်းတော်မြတ်ကုရ်အာန်ရဲ့နောက်မှာလည်းကျမ်းကြဖို့ဆိုတာမရှိတော့ပါဘူး။နော်ဒါကြောင့်တနည်းပြောရင်ကျမ်းတော်မြတ်ကုရ်အာန်ဒီပြည့်စုံသောကျမ်းတော်ဖြစ်ပါတယ်။ဘယ်ခေတ်ဘယ်စနစ်တွေပဲပြောင်းဘယ်သူတွေပဲလာဘယ်ရင်ချင်းမှုနဲ့ပဲတွေ့ဘယ်စာပေနဲ့ပဲကြိုက်အားလုံးကသဟဇာတာဖြစ်တဲ့ကျမ်းတော်လည်းဖြစ်ပါတယ်။လူကြီးမင်းများခင်ဗျာ။ဒါကြောင့်လည်းနဗဝတကီရဲ့နောက်ဆုံးဟဂျ်မှာဟဂျ်ဂျာတုလ်ဝဒါလို့ခေါ်ပါတယ်။အလ္လာဟ်ရှင်မြတ်ဘက်ကဇူလ်ဟဂျ်လာတန်9ရက်နေ့ကျတော့ဝဟီချပေးပါအလ်ယောမအကမလ်တုလကုမ်ဒီနကုမ်အလ်ယောမအကမလ်တုလကုမ်ဒီနကုမ်ဝအတမမ်တုအလိုင်ကုမ်နိအမတီဝရဒီတုလကုမ်အလ်အစ္စလာမဒီနာအဲ့ဒီအာယာကြားခဲ့ပါاليوم أكملت لكم دينكم اليوم ينيديا أكملت لكم دينكم أكملت ناشمياك بوي بيبي زو بيوغي لكم تنوي توي دينكم تنوي تادناو ناشم بيبي زو بيوغي اليوم أكملت لكم دينكم وأتممت عليكم نعمتيငါအရှင်မြတ်ရဲ့ကျေးဇူးတော်တွေကိုလည်းပုံမပြည့်စုံအောင်မင်းတို့ကိုချီးမြှင့်တော်မူခဲ့ပြီ။ဒီဘက်ကမကလည်းအောင်မြင်ခဲ့ပြီ။ကာဘာလည်းမိမိတို့ဖူးမြော်လို့ရပြီ။ဝအတမန်တုအလိုင်ကုမ်နိအမတီဝရဒီတုလကုမ်အလ်အစ္စလာမဒီနာဝရဒီတုငါအရှင်မြတ်ကနှစ်သက်မြတ်လို့တော်မူခဲ့ပြီ။တနည်းရွေးကောက်တော်မူခဲ့ပြီ။လက်ကွန်တင်တို့ရဲ့အတွက်အစ္စလာမ်ဆိုတော့သာသနာကိုဒီနာသာသနာကြီးဖြစ်ငါရှင်မြတ်ကနှစ်သက်မြန်လို့ရွေးချယ်တော်မူခဲ့ပြီလို့ဒီလိုဝေဟီကြခဲ့ပါအတိတ်ကတော့ပြည့်စုံပြီလို့ပြောပါတယ်လူကြီးမင်းများခင်ဗျာဒါကြောင့်ဒီနေ့ကဘာမှာနှစ်ပေါင်း1500ဝန်းကျင်ကြာတော်ညာလဲဖြတ်စရာဖြည့်စရာဖြတ်စရာမရှိတဲ့ကျမ်းကိုပြပါဆိုရင်ကျမ်းတော်မြတ်ကုရ်အာန်ပဲဖြစ်ပါတယ်နော်လေခိကလောခိကကြားရတော့ကျမ်းတော်မြတ်ကုရ်အာန်ဒီနေ့ကျွန်တော်တို့မြင်နေရတဲ့ကွန်ပျူတာခေတ်မှာအင်တာနက်ခေတ်မှာလည်းရှေ့ဆောင်ရည်ပဲရှိပါတယ်။နောက်ခေတ်တွေဘယ်လောက်ပဲပြောင်းရှေ့ဆောင်ရည်ပဲရှိမဲ့ကျမ်းစာလည်းဖြစ်ပါတယ်။တမန်တော်မြတ်ကြီးရဲ့ဘုံအခြေစာတွေကိုပြပါဆိုရင်လည်းအကြီးဆုံးဘုံအခြေစာဒီကျမ်းတော်မြတ်ကုရ်အာန်ပဲဖြစ်ပါတယ်။နော်။ဒါကြောင့်ကျမ်းတော်မြတ်ကုရ်အာန်တွေကအချိန်ကလေးရတော့ဆူရာရုံကျွန်တော်တို့မြန်မာလိုအတန်လေးနဲ့ဖလှယ်ပြီးပြန်ရင်တော့ယောမကဏ္ဍလို့ဆိုတဲ့အဲ့ဒီကဏ္ဍလေးကိုပဲကျွန်တော်လက်နှမ်းမိတဲ့လောက်ကလေးအချိန်ရတဲ့လောက်ကလေးကျွန်တော်တင်ပြမှာဖြစ်ပါတယ်ဆူရာတုရုမ်မကီယာအဲ့တော့ဒီဆူရာဟာမကီယာဖြစ်ပါတယ်အာယာတုဟာစစ်တူသူရဲ့အာယာတော်က60ရှိပါတယ်ရူကူအာတုဟာစစ်တာသူရဲ့ရူကူက6ခုရှိပါတယ်နော်Alif Lam Mim ကျွန်တော်တို့ဒီစလုံးမျိုးကိုများသောအားဖြင့်ကြားဘူးကြပါတယ်။ဟိုရူဖေမောကာတောအားလို့ခေါ်ပါတယ်။တနည်းပြောရင်ဤအခရာများရဲ့အတိတ်ပဲကိုပြဝတိရိကြအလာမအပမြည်သူတဦးတယောက်မှမသိပါဘူး။တမန်တော်မြတ်ကလည်းမဖွင့်ခဲ့ပါဘူး။မြန်မာလိုတော့ဒါကိုကျွန်တော်တို့သင်္ခေပအခရာလို့ခေါ်ပါတယ်နော်။သို့တော့အချို့ကျမ်းတွေကိုဖတ်တဲ့အခါအချို့ဘာသာပြန်တွေကိုဖတ်တဲ့အခါအတိတ်တွေဖွင့်ဆိုထားတာကိုလူကြီးမင်းများတွေ့ကောင်း
တွေ့နိုင်ပါတယ်၎င်းဖွင့်ဆိုရက်တို့သည်ယင်းပုဂ္ဂိုလ်တို့၏အယူဆသာလျှင်ဖြစ်ပါတယ်အများကိုဖတ်စပညာရှင်များကဤအခရာများရဲ့အတိတ်တွေကိုတိတိကျကျမဖွင့်ခဲ့ပါဘူးဘုရုဖေမောကတော့အားလို့ခေါ်ပါတယ်غلبت الروم في أدنى الأرض وهم من بعد غلبهم سيغلبون غلبت الروم يوم أسوري قالوا شونين في أدنى الأرض سسالي يشيلو نيمي أنيني سوشون يابي وهم من بعد غلبهم سيغلبون يمبو كوروها شونين بيدو ناو مجالو أشيكالاماပြန်လေ၍အောင်နိုင်မှုရရှိလိမ့်မယ်ဒီလိုကျမ်းတော်များကုရ်အာန်ကဆိုပါတယ်လူကြီးများခင်ဗျာအဲ့ဒီအချိန်တုန်းကနတ်ဘဝသခင်နတ်ဘဝမရမီနော်နတ်ဘဝသခင်နတ်ဘဝမရမီကလေးကအင်ပါယာကြီးနှစ်ခုဟာအကြီးကျယ်သူတို့ဟာအမြဲတမ်းတိုက်ခိုက်ခဲ့ပါတယ်တစ်ခုကတော့ကျွန်တော်တို့ယောမအင်ပါယာဖြစ်ပါတယ်နောက်တစ်ခုကတော့ပါရှားအင်ပါယာဖြစ်ပါတယ်ပါရှားအင်ပါယာဖြစ်ပါတယ်အဲ့ဒီယောမအင်ပါယာထဲမှာဒီနေ့ကျွန်တော်တို့မြေပုံအရနာမည်နဲ့ခေါ်နေကြတဲ့စီးရီးယားတို့တူရကီတို့အာရှမိုင်းနာအဲ့ဒီဟာတွေကလည်းယောမအင်ပါယာရဲ့အရှိပိုင်းဆိုပြီးတော့အဲ့လိုသတ်မှတ်ပြီးတော့ယောမဘုရင်ရဲ့အုပ်ချုပ်မှုအောက်မှာပဲရှိခဲ့ပါရှိပြီးတဲ့အခါကျတော့နဗဝီ9ခုနှစ်လောက်ရောက်တဲ့အခါကျတော့ပါရှားကနေပြီးတော့ယောမကိုတိုက်ခိုက်ပြီးတော့အောင်မြင်တဲ့အနေအထားရှိပါတယ်အတိတ်ကတော့အဲ့ဒီအရှိပိုင်းကိုတချို့နယ်မြေတွေကိုတိတ်ပိုက်လိုက်ရတဲ့အနေအထားရှိတော့ပါရှားကပြန်ကြည့်လိုက်တဲ့အခါကျတော့မိကိုဝယ်တယ်ယောမအင်ပါယာကပြန်ကြည့်လိုက်တဲ့အခါကျတော့ခရစ်ယာန်ပေါ့နော်ခရစ်ယာန်ဆိုတော့ကျွန်တော်တို့ဝေါဟာရကုရ်အာန်နဲ့ဝေါဟာရနဲ့ပြောရင်တော့နဆွာရာလို့ခေါ်တာအဲ့တော့နဆွာရာခရစ်ယာန်လို့ဆိုတော့ညာလေတောက်ဟိဆိုတဲ့တဆူလီသောအရှင်ကိုကိုးဝယ်တဲ့ဝါဒကတော့ကျွန်တော်တို့ ਨੇ တူးနေဟောပါရှားကတော့မိကိုကိုးဝယ်တာဆိုတဲ့အခါကျတော့မူရှရစ်ကိုရရှိနေသွားပြီးတော့နည်းနည်းနိစ္စမှုရှိတော့အဲ့ဒီပါရှားအင်ပါယာကယောမအင်ပါယာရဲ့တချို့အပိုင်းတွေကိုတိမ့်ပိုက်လိုက်တယ်လို့သတင်းတွေထွက်လာတဲ့အခါကျတော့မူရှရစ်တွေကပြောကြမက္ကာမှာရှိတဲ့မူရှရစ်တွေကပြောတယ်ဒီဘက်ကတို့နဲ့သူတို့နဲ့ကတော့ဘာသာရဲ့ကိုးကွယ်မှုဆိုင်ရာနိစ္စတယ်ဟိုခရစ်ယာန်တွေနဲ့ဒီနေ့အစ္စလာမ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ကိုးကွယ်မှုကသူတို့ကလည်းတောက်ခေတဆူပြီးတော့တဘာပြီးတော့အရှင်ဆိုတဲ့အယူဆတဲ့သူတို့ကလည်းနိစ္စတယ်တနည်းပြောရင်ပါရှားကသူတို့ရဲ့မဟာမိတ်လို့သူတို့ရဲ့စိတ်ထဲမှာဒီလိုပဲခံယူနော်ယောမမှာရှိတဲ့ခရစ်ယာန်တွေကတော့မွတ်စလင်တွေနဲ့နိစ္စတော့သူတို့လူတွေပဲလို့ဒီလိုပဲခံယူပြီးတဲ့အခါကျတော့ပါရှားအင်ပါယာကယောမအင်ပါယာရဲ့တစ်စိတ်တစ်ပိုင်းကိုတိမ့်ပိုက်လိုက်တယ်လို့သတင်းကြားတဲ့အခါကျတော့ဝမ်းတာအာရနဲ့ဂုံယူပြီးတော့တွေ့ရမလားမင်းတို့မိတ်ဆွေတွေတော့ဘယ်လိုခံလိုက်ရပြီအစရှိတာဒီပေါ့အဲ့လိုပြောဆိုတာတဲ့ခါကျတော့ကျမ်းတော်မြတ်ကုရ်အာန်ကဝဟီချဂိုလိဘတ်ရူဖီအဒနလ်အာရ်ဒီဝဟွမ်မင်ဘာဒီဂလာဘီဟင်ဆီယာဂလီဘူဖီဘီဒ်အစီနီအဲ့ဒီဝဟာရာလေးပါတဲ့ဘီဒ်အစီနီဆိုတာနှစ်အနည်းငယ်လို့ဒီလိုလည်းပြန်ရတာတို့မူဖာဆီရအများစုကတော့ဘီဒ်အစီနီဆိုတာ3နှစ်မှ9နှစ်အတွင်းအဲ့ဒါလည်းပြန်ကြည့်ရင်3နှစ်မှ9နှစ်အတွင်းဒါလည်းနှစ်အနည်းငယ်ဆိုတဲ့စီးရင်ထဲမှာတော့ပါတာပေါ့နော်အဲ့တော့နှစ်အနည်းငယ်အတွင်းမကြခင်ပြန်၍ယောမအင်ပါယာကနိုင်လိမ့်မယ်လို့ကျမ်းတော်မြတ်ကုရ်အာန်ကဒီလိုဆိုလိုက်ဒါကျမ်းတော်မြတ်ကုရ်အာန်ရဲ့ထူးခြားမှုနော်စစ်ပွဲအခုလောလောဆယ်ပြန်ကြည့်ပါရှားကနိုင်နေပါရှားကနိုင်ဆိုတော့ကျမ်းတော်မြတ်ကုရ်အာန်ကပြောတယ်ယောမတို့တော့ရှုံးခဲ့ပြီတို့တော့မကြသောအချိန်ကာလနှစ်အနည်းငယ်အတွင်းမှာပြန်လည်၍နိုင်ရလိမ့်အဲ့ဒါကိုပြောလိုက်တဲ့အခါကျတော့ဟိုဘက်ကလည်းတစ်ဖက်ကလာပြီးတော့အိုဘိုင်မင်ခလတ်ဆိုတဲ့ပုဂ္ဂိုလ်ကကိုရိုက်ရှဲကမုရှရစ်ကောင်းဆောင်ကတာဝကာကြီးအဘူဘကာကိုမထိတထိနဲ့လာပြောတယ်တွေ့ရမလားမင်းတို့မိတ်ဆွေတွေတော့ရှုံးပြီလေပါတတ်နိုင်မလဲတနေ့ကျမင်းတို့လည်းတို့နိုင်အောင်ပြောင်းအောင်ရှင်းဒီလိုပြောလာတဲ့အခါကျတော့ဒီဝဟီကြတာကိုလည်းတာဝကာကြီးအဘူဘကာကသိလာတမန်တော်မြတ်ရဲ့သတင်းပေးမှုကြောင့်သိလာတဲ့အခါကျတော့မဟုတ်ဘူးယောမအင်ပါယာကတော့မကြခင်ပြန်ပြီးတော့နိုင်ရမှာလောင်းမလားပေါ့ကျွန်တော်တို့ဒီနေ့ခေတ်စကားနဲ့ပြောရင်လောင်းမလားလောင်းမယ်နော်အကယ်၍များယောမအင်ပါယာကပြန်လဲပြီးမနိုင်ငယ်ဘူးဆိုရင်ကလောက်30ကလောက်ကောင်10ကောင်ငါပေးမယ်တောက်ကကြီးဘူဘကရကအ
အကယ်၍များပြန်ပြီးနိုင်ခဲ့ရင်ကလောက်ဆယ်ကောင်ခင်ဗျားတို့ကိုပေးရလိမ့်မယ်သဘောတူလားတူတယ်နော်ဥပယမင်ခလပ်နဲ့တာဝကာကြီးဘူဘကာတနည်းပြောမယ်ဆိုရင်ဒီအာယတ်တော်ရဲ့တရင်ပေးမှုကိုအကြောင်းပြုပြီးတဲ့အခါကျတော့ဟာလားကျွန်တော်တို့အလောင်းစားသဘောမျိုးလို့ဂရိပြောစကားတွေပြောကြတယ်ပြောပြီးတော့တာဝကာကြီးဘူဘကာကနှစ်ဘဝသခင်ကိုပြန်လျှောက်တယ်ဒီလိုပဲမထိတိနဲ့ကျွန်တော်လာပြီးစကျွန်တော်ဒီလိုပြောခဲ့ကျမ်းတော်မြတ်ကုရ်အာန်ရဲ့အမိန့်ကိုအကြောင်းပြုပြီးတော့ထောက်ထားယူပြီးတော့ကျွန်တော်ကလအုပ်ဆယ်ကောင်တော့လောင်းခဲ့နှစ်ဘဝသခင်ကမိတ်အဲ့တော့မင်းကပြောမယ်ကုရ်အာန်ကပြောထားတာကဖီဘစ်အိစီ3နှစ်မှ9နှစ်အတွင်းဒီဘက်ကနှစ်အနည်းငယ်ပြောဆိုတာ3နှစ်မှ9နှစ်အတွင်းဒီလိုဆိုထားတာဖြစ်ပြီးအတွက်နေချင်းညချင်းနိုင်မယ်ဆိုတဲ့စကားမျိုးကိုမဖြစ်စေဘဲနဲ့မကြာခင်3နှစ်မှ9နှစ်အတွင်းယောမဟာပြန်နိုင်ကိုနိုင်ရမယ်လို့မင်းပြန်ပြီးလား10ကောင်ဟိုကတော့100လောင်းလိုက်ပြန်ကြည့်တော့ဘဝသခင်ရဲ့စိတ်ဓာတ်ကလည်းပြန်ကြည့်ရင်မိမိသာသနာနဲ့ပတ်သက်ပြီးတက်ကြွနေတဲ့စိတ်ဓာတ်ကိုအားပေးတာမင်းဘာလို့လောင်းလဲကွာဘာညာဆိုပြီးမစုလိုက်ဘူးသူအဲ့ဒီအချိန်တုန်းကလည်းဒီလိုလုတ်ကင်ဆောင်ရွက်မှုဟာရမဖြစ်သေးဘူးဆိုပြီးမူဖာဆစ်ပညာရှင်များကဒီလိုလဲတစ်ဖက်ကတော့ရှင်းထားတယ်နော်သူအားပေးလိုက်အဘူဘကာမင်းသွားပြော3နှစ်မှ9နှစ်အတွင်းယောမကပြန်ပြီးနိုင်ရလိမ့်နော်အကယ်၍များမနိုင်ခဲ့ဘူးဆိုရင်ခင်ဗျားတို့ကလည်းတရားပေးမယ်နိုင်ခဲ့ရင်လည်းခင်ဗျားတို့ကတရားပေးရလိမ့်မယ်ကျင့်တတ်လားကျင့်တတ်တယ်နော်နောက်ဆုံးရောက်တဲ့အခါကျတော့ဟီဂျရီ2ခုနှစ်ဘဒါစစ်ပွဲဖြစ်နေတဲ့အချိန်ကာလတနည်းပြောရင်ဒီမှာလည်းမွတ်စလင်တွေအောင်ပွဲခံနေတဲ့အချိန်ကာလမှာယောမအင်ပါယာကပါရှားအင်ပါယာကိုပြန်လည်ပြီးနိုင်တယ်ဆိုတဲ့သတင်းတခါလေးရတဲ့အခါကျတော့ဝမ်းသာမှုရဲ့ပေါ်မှာဝမ်းသာမှုပေါ့အဲ့ဒီအချိန်ကမှတကယ်တမ်းလောင်းသွားတဲ့အိုပိုင်ဘင်ကလပ်ကတော့မရှိတော့သူတို့မှလည်းအာရဗ်တွေမှာအစင်လာတဲ့ကဒီစကားလေးဂရိတစ်ခုတီးတာကတော့ချီးကျူးစရာကောင်းတာကသူ့ဖေလောင်းကားခဲ့တဲ့ကိစ္စကိုသားကဂရိတီးပြီးတဲ့အခါကျတော့ကလုတ်တရားလာပြီပြန်တွေ့ကြည့်နော်ကလုတ်တရားနော်ကလုတ်တရားဆိုတာကျွန်တော်တို့သူခေတ်သူကကျွန်တော်ဒီနေ့ငွေချင်းနဲ့တန်ဖိုးနဲ့ပြန်တွက်ကြည့်မယ်ဆိုရင်ဘယ်လောက်များမလို့ဆိုတာတွက်ကြည့်ပေါ့နော်တို့တော့နဘဝသခင်ကအဲ့ဒီမှာအဲ့ဒီအချိန်ကြတဲ့အခါကျတော့လောင်းစားမှုနဲ့ပတ်သက်ပြီးလွတ်ပိုင်ခွင့်မရှိဘူးဆိုတဲ့အမိန့်ကလည်းကြားရောက်လာပြီဖြစ်တယ်ဒါကြောင့်မင်းဒီဟာကိုတော့ဘယ်လိုမှမစားနဲ့မသုံးနဲ့အသုံးနဲ့မပြုတ်နဲ့ဒါကိုစောကဆင်းရဲသားတွေကိုတော့ပေးလိုက်တော့ဆိုပြီးတော့ကလုတ်တရားကိုအဲ့ဒီမှာဆင်းရဲသားတွေကိုပေးလိုက်ပါတယ်နော်အဲ့တော့ဒါလည်းပြန်ကြည့်မယ်ဆိုရင်ကုရ်အာန်ဤထူးခြားသောအံ့ဖွယ်ပေါ့နော်ကြိုရင်ပြီးတော့နှစ်အနည်းငယ်အတွင်းမှာ3နှစ်မှ9နှစ်အတွင်းမှာယောမဟာပြန်လဲပြီးတော့ဒီပါရှားတွေကိုနိုင်ကိုနိုင်ရလိမ့်မယ်ဆိုတာကိုကြင်ရတယ်အဲ့ဒီကုရ်အာန်ဤကြင်ရရဲ့ဖြစ်ပြီးအတွက်နှစ်ဘဝသခင်ရဲ့မိန့်ကြားချက်ပေါ်မှာအခြေပြုပြီးဆွာဟာဘာတွေကလည်းဒါကုရ်အာန်ရဲ့မိန့်ကြားချက်ပဲဆိုတကယ်နှစ်ကာလကိုယုံကြည်ကြပါတယ်لله الأمر من قبل ومن بعد ويومئذ يفرح المؤمنون لله الأمر من قبل ومن بعد ကိစ္စရမှန်သမျှဟာအလ္လာဟ်ရှင်မြတ်နဲ့သာလျှင်သက်ဆိုင်တယ်အလ္လာဟ်ရှင်မြတ်သာလျှင်ပိုင်ဆိုင်တယ်အလင်းကလည်းအလ္လာဟ်ပဲပိုင်ဆိုင်တယ်နောင်လည်းအလ္လာဟ်ပဲပိုင်ဆိုင်မယ်ဝယောမအင်းယဖရာဝလ်မုအ်မီနူန်အဲ့ဒီအောင်မြင်တဲ့နေ့ကြရင်မုအ်မီတွေဟာဝမ်းသာပီတိဖြစ်ကြလိမ့်မယ်بنصر الله ينصر من يشاء وهو العزيز الرحيم အလ္လာဟ်ရှင်မြတ်ရိုင်းပင်ကူညီမှုနဲ့ဝမ်းသာကြရလိမ့်မယ်ယန်ဆူရမန်ယရှာ၎င်းရှင်ဟာမိမိအလိုတူတူကိုကူညီဆောင်မတော်မူသောအရှင်ဖြစ်တော်မူတယ်ဝဟူဝလ်အဇီဇူရဟီမ်ထိုအရှင်ဒီကဂုဏ်တော်အနန္တကရုဏာတော်အနန္တနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူတယ်ဝါဒအလ္လာဟ်لا يخلف الله وعده ولكن أكثر الناس لا يعلمون အဲ့လိုပြန်လဲပြီးအောင်မြင်မယ်ဆိုတာဝါဒအလ္လာဟ်အလ္လာဟ်ရှိတဲ့ဂရိပဲကွာ لا يخلف الله وعده အလ္လာဟ်မိမိရဲ့ဂရိကိုဘယ်တော့မှမဖြစ်ဘူးမိမိရဲ့ဂရိကိုဘယ်တော့မှမဖြစ်ဘူး ولكن أكثر الناس لا يعلمون တို့တော့များသောအဖြစ်လူတွေကသဘောမပေါက်ကြဘူးيعلمون ظاهرا من الحياة الدنيا وهم عن الآخرة هم غافلون
يعلمون ظاهرا من الحياة الدنيا ယင်းပုဂ္ဂိုလ်တို့ကလောကရဲ့အပြင်မှန်းကိုပဲသူတို့သဘောပေါက်နားလည်ကြတယ် وهم عن الآخرة هم غافلون နောက်တဘလုံးနဲ့ပတ်သက်ပြီး၎င်းတို့ရေဒီမိမိလျော့လျော့အမှုမဲ့အမှတ်မဲ့နေကြသူများတာစီဖြစ်တယ် أولم يتفكروا في أنفسهم ما خلق الله السماوات والأرض وما بينهما إلا بالحق وأجل مسمى أولم يتفكرون في أنفسهم ၎င်းပုဂ္ဂိုလ်တို့ဟာမိမိတို့တွေ့ကြုံနေရတဲ့ကိစ္စရပ်များအပေါ်မှာတောင်စဉ်းစားဆင်ခြင်မှုမပြုခဲ့ကြဘူးလား ما خلق الله السماوات والأرض وما بينهما إلا بالحق မိုးကဘာကို၎င်းမြေကဘာကို၎င်းရေမိုးကဘာမြေကဘာကြားမှာရှိသောအရာများကို၎င်းအလ္လာဟ်ရှင်မြတ်ဟာမှန်မှန်ကန်ကန်တိတိကျကျဖန်ဆင်းတော်မူခဲ့တဲ့ရှင်ဖြစ်တော်မူတယ်ဝါဂျာလင်မုဆမ်မာသတ်မှတ်တဲ့အချိန်ကာလတစ်ခုရဲ့အတိုင်းအတာပေါ်မှာဖန်ဆင်းတော်မူခဲ့တဲ့ရှင်ဖြစ်တော်မူတယ် وإن كثيرا من الناس بلقاء ربهم لكافرون သို့တော့လူသားတွေထဲမှာများသောအားဖြင့်ပုဂ္ဂိုလ်တို့ကတော့၎င်းတို့ရဲ့အရှင်နဲ့တွေ့ကြုံဆုံရမယ့်တနည်းကိယာမဖြစ်မယ်ဆိုတာကိုညှင်းပယ်တဲ့ပုဂ္ဂိုလ်တွေပဲဖြစ်နေကြသေးတယ် أولم يسيروا في الأرض فينظروا كيف كان عاقبة الذين من قبلهم كانوا أشد منه قوة وأثاروا الأرض وعمروها أكثر مما عمروها وجاءتهم رسلهم بالبينات ကျမ်းစာများကုရ်အာန်ရဲ့အဆိုအမိန့်အရတနေ့ကျရင်ကဘာကြီးတစ်ခုတော့စိတ်သုံးသွားမယ်ကိယာမတ်ဖြစ်မယ်ပြန်လဲပြီးရှင်ထားရရမယ်အစစ်ဆေးခံရရမယ်ဆိုတဲ့အခါကျတော့ကာဖီများကမုရှရစ်များကလက်မခံဖြစ်နိုင်ပါလားမဖြစ်နိုင်တာတွေပြောလူရဲတော့ဖြစ်လာပြီပေါ့တည်သွားပြီးပြန်ပြီးရှင်ရမယ်ဆိုတာကဒါကမဖြစ်နိုင်တာတွေပေါ့ယုတ်တိမတန်တာတွေပေါ့ဒါတွေပြောတယ်ဆိုတဲ့စောရကတွေတက်အဲ့ဒီကမှာအလ္လာဟ်ရှင်ကအဝလမ်ယစီရူဖီလ်အာဒ်ဘာလဲ၎င်းတို့တွေဟာကဘာမြေမျိုးကိုလက်ပတ်ပြီးမကြည့်ရဘူးလားအဝလမ်ယစီရူဖီလ်အာဒ်فينظروا كيف كان عاقبة الذين من قبلهم ၎င်းတို့ရဲ့အလင်းရှိခဲ့ကြသောပုဂ္ဂိုလ်တို့ရဲ့ဘဝညီကုန်းဘယ်လိုဖြစ်ခဲ့ကြတယ်ဆိုတာသူတို့မမြင်ကြဘူးလားကဘာကိုလက်ပြီးမကြည့်ကြဘူးလားယခင်သူတို့ရှင်ကရှိခဲ့တဲ့ပုဂ္ဂိုလ်တွေရောဘယ်လိုဖြစ်ပျက်ခဲ့တယ်ဆိုတာသူတို့မမြင်ကြဘူးလားကာနူအရှဒ်မင်ဟူကူဝါ၎င်းတို့အလင်းရှိခဲ့တဲ့ပုဂ္ဂိုလ်ချို့ဟာ၎င်းတို့ရဲ့ပို့ပြီးခွန်အားတောင့်တင်းတဲ့လူတွေလည်းရှိခဲ့ဝါဆာရူလ်အာပြီးတော့လေယာကိုင်းကျိုးများကိုထွန်ရက်ခဲ့တဲ့ပုဂ္ဂိုလ်တွေလည်းဖြစ်ဝါမာရူဟာအက္ဆာရမင်မာအမရူဟာ၎င်းတို့မြို့ရွာများကိုစီပင်သားရအောင်လုပ်ထားတဲ့သူတို့ရဲ့ပို့ပြီးတော့စီပင်သားရအောင်လုပ်နိုင်ခဲ့တဲ့သူတွေတောင်ဖြစ်ခဲ့ရတယ်ဝဂျာအတ်ဟွမ်ရုဆူလူဟွမ်ဘီလ်ဘိယနာတ်၎င်းတို့ကတမန်တော်တွေကအထောက်ထားအကိုးအကားတွေနဲ့တရားပြဖို့လာတယ်အဲ့လိုလာတော့ညာလေ၎င်းတို့တွေဟာလက်မခံခဲ့ကြဘူး فما كان الله ليظلمهم ولكن كانوا أنفسهم يظلمون အလ္လာဟ်ရှိမြတ်ကတော့မဟုတ်မတရားစော်ကားညှဉ်းပန်းတော်မူသောရှင်မဟုတ်ဘူး၎င်းတို့သည်မိမိကိုမိမိသားရင်စီကံဖောက်ပြီးတော့ကိုနှိမ့်ဆက်တော်သူများသာလျှင်ဖြစ်ကြတယ် ثم كان عاقبة الذين أساءوا السوء أن كذبوا بآيات الله وكانوا بها يستهزئون ထို့နောက်မကောင်းမှုဒုစရိုက်များကိုလုပ်သောပုဂ္ဂိုလ်တို့၏ဆိုးကျိုးသည်ကနောက်ဆုံးတနေ့ကျရင်ဆိုးရွားသောအပြစ်ဒဏ်ကိုသာလျှင်ခံရရမှာဖြစ်တယ်။ဘာကြောင့်လဲ အန်ကဇဘူဘီအာယာတိလ္လာအလ္လာဟ်ရှိမြတ်ရဲ့တကောတော်တွေကိုညှင်းပယ်ကြဝကာနူဘီဟာယစတဟဇီဦးညှင်းပယ်ရုံနဲ့မကဘူးယင်းတကောတော်များကိုပြောင်းလောင်ကဲ့ရဲ့တယောတဲ့အလုတ်ကန်းကိုလည်းယင်းပုဂ္ဂိုလ်ကလုပ်ခဲ့ကြတယ်။ဒါကြောင့်ဆိုးရွားသောအပြစ်ကို၎င်းတို့ခံရရမှာလားလေဖြစ်တယ်။
الله يبدأ الخلق ثم يعيده ثم إليه ترجعون الله يبدأ الخلق الله شبيك فانزيمه ساتي بفانزينه بوله ثم يعيده تونا تبان توشين دي بيان ပြန်လေ၍ဖန်ဆင်းတော်မူမည်အရှင်ဖြစ်တော်မူတယ်။ ثم إليه ترجعون ထို့တော့၎င်းရှင်ထံသို့ပင်အသင်တို့တွေဟာပြန်လှည့်သွားရမယ်သူတွေဖြစ်တယ်။ ويوم تقوم الساعة يلبس المجرمون ကိယာမဖြစ်လာပြီဆိုရင်အပြစ်ဒုစရိုက်ဓမ္မတွေကတော့မျောလင်းချက်ကင်းသွားရလိမ့်မယ်။နော်စိတ်အပြစ်ကြီးပြတ်သွားကြလိမ့်မယ်။ ولم يكن لهم من شركائهم شفعاء وكانوا بشركائهم كافرين လောကမှာ၎င်းတို့တုဖက်ကိုးကွယ်ခဲ့တဲ့အရာဝတ္ထုပုဂ္ဂိုလ်အသီးသီးတို့ဒီလေ၎င်းတို့ရဲ့ကိုကယ်တင်နိုင်မဲ့သူဟု၍တဦးတယောက်မှမရှိတော့ဘူး၎င်းတို့တုဖက်ကိုးကွယ်သောပုဂ္ဂိုလ်များက၎င်းတို့တုဖက်ကိုးကွယ်မှုတွေနဲ့ပတ်သက်ပြီး၎င်းတို့ကိုယ်၌ကညှင်းပယ်ပြီးတော့ခါထုတ်ကြလိမ့်မယ်။ ويوم تقوم الساعة يومئذ يتفرقون ကိယာမတ်ဖြစ်လာပြီဆိုရင်အားလုံးသောဝိနည်းတတ္တဝါတွေဟာအစိတ်စိတ်အပေါ်မှာအကွယ်ကွယ်ပြားပြားဖြစ်သွားကြလိမ့်မယ်။ فأما الذين آمنوا وعملوا الصالحات فهم في روضة يحبرون သို့သောအလ္လာဟ်ကိုအီမန်ယူသောပုဂ္ဂိုလ်များဝါအမီလုဆွာလီဟာအီမန်ယူရုံနဲ့မကဘူးကောင်းမြတ်တဲ့ကိုချင်းတရားကိုစောင့်တည်သောပုဂ္ဂိုလ်များ၎င်းပုဂ္ဂိုလ်များကတော့ဖဟွန်ဖီရောဒတင်ယူဘာရူယင်ပုဂ္ဂိုလ်တို့ဟာဂျန်နတ်အမတဒုက္ခဘုံထဲမှာပြုစုမှုကိုခံနေကြရသောပုဂ္ဂိုလ်များဖြစ်လိမ့်မယ်فسبحان الله حين تمسون وحين تصبحون နာနဲ့ချိန်မှ၎င်းညနေချိန်မှ၎င်းအလ္လာဟ်ရှင်မြတ်အားတတ်တာလေးရရှိကြလိမ့်မယ် وله الحمد في السماوات والأرض وعشيا وحين تظهرون စัจ java လာတစ်ခုလုံးမှာရှိသောမောကဘာမြေကဘာမှာရှိသောအရာဝတ္ထုမှန်သမျှသည်ညနေချိန်မှ၎င်းမွန်တဲ့ချိန်မှ၎င်းအလ္လာဟ်ရှင်မြတ်ကိုချီးမွမ်းထောပနာပြုနေတာရင်ပြုနေသည်သာရင်ဖြစ်တော်မူတယ် يخرج الحي من الميت ويخرج الميت من الحي ويحيي الأرض بعد موتها وكذلك تخرجون يخرج الحي من الميت ၎င်းရှင်သည်တက်မဲ့မှတက်ရှိကိုထွက်စေနိုင်တော်မူသောရှင်ဖြစ်တော်မူတယ် ويخرج الميت من الحي တက်ရှိမှတက်မဲ့ကိုတက်မဲ့မှတက်ရှိကိုပေါက်ဖွားစေနိုင်သောအရှင်ဖြစ်တော်မူတဲ့ဝယုဟယီလ်အာရဒဘာဒမောတီဟာဟောဒီ6တွင်နေသောတက်မဲ့လို့ဆိုရင်တော့တည်တဲ့ကဘာဆိုတာက6တွင်နေသောမြေကဘာကိုလည်းပြန်လေ၍ရှင်တန်စေသောစိမ့်ဆူစေနိုင်တော်မူသောရှင်ဖြစ်တော်မူတဲ့ဝကဒါလီကဒုခရာဂျူအဲ့ဒီအတိုင်းပဲမင်းတို့တပည့်ဟာလည်းကိယာမတ်နေ့ကြာရင်ပြန်လေ၍ရှင်တန်ပြီးတော့ထွက်ကြရလိမ့်မယ်အတိတ်ဘက်ကကျွန်တော်တို့ဘယ်လိုပြန်ပြီးရှင်ရရမှာလဲဖြစ်နိုင်မှာမလားဒီလိုဆိုရကတက်တဲ့ခါကျတော့အခုကြည့်လိုက်စား၎င်းရှင်ဟာတက်မဲ့ကတက်ရှိကိုလည်းထုတ်နိုင်တယ်တက်ရှိကတက်မဲ့ကိုလည်းထုတ်နိုင်တယ်6ပွင့်နေတဲ့မြေကဘာကိုလည်းပြန်လဲပြီးတော့စိမ့်လန်းဆိုပြီးအောင်လည်းလုပ်နိုင်တယ်အဲ့လိုလုပ်နိုင်တော်မူသောရှင်ကမူလကမင်းတို့ရှိခဲ့ပြီးမှပျောက်ကွယ်သွားရတဲ့ဒီလူသားတွေကိုပြန်လဲပြီးရှင်ထဖို့ကိယာမတ်ကနေကဘာကနေပြီးတော့ဖြစ်ပြန်လဲပြီးရှင်ထစီဖို့ဆိုတာဘာခက်ခဲမလဲဒီပမာနဲ့ဆောင်ပြီးတော့ကျွန်တော်တို့ရှင်းပြရင်ဖြစ်ပါတယ်ရှေ့မှာအလ္လာဟ်ရှင်ရဲ့တောက်ဟိတဆူလေးဒီပါးပြီးတည်ရှိတယ်ဆိုတဲ့အထောက်ထားတွေကိုကျမ်းတော်မြတ်ကုရ်အာန်ကစဉ်းစားဖို့ကျွန်တော်တို့ကိုဆက်လက်ပြီးတော့မိန့်ထားတာဖြစ်ပါတယ်ومن آياته أن خلقكم من تراب ثم إذا أنتم بشر تنتشرون ومن آياته ၎င်းရှင်ရဲ့တကူတော်တွေနဲ့အထောက်ထားတွေနဲ့တက်တည်တာကအထောက်ထားတစ်ခုပါဖြင့် أن خلقكم من تراب အတင်တို့ကိုမြေမစပြီးဖန်ဆင်းတော်မူခဲ့ကျွန်တော်ရဲ့ဖခင်ကြီးအာဒမ်နော်
ثم إذا أنتم بشر تنتشرون အဲ့လိုဘာဘာအာဒမ်ကိုမြင်တဲ့စဖန်ဆင်းပြီးမိခင်ကြီးကိုလည်း၎င်းမှတစ်ဆင့်ပြန်လဲဖန်ဆင်းပြီးတဲ့နောက်မှာအသင်တို့တွေဟာလောကကမ္ဘာမှာလူရည်လို့ဖြစ်လာပြီးပြန့်နှံ့သွားကြသည်သာဖြစ်တယ်ဒါလည်းအလ္လာဟ်ရှင်ရဲ့တကူတော်အထောက်အထားတစ်ခုပဲ ومن آياته أن خلق لكم من أنفسكم أزواجا لتسكنوا إليها ၎င်းရှင်ရဲ့တဆူရီတစ်ပါးရှိခြင်းရဲ့တက်တေတာကအထောက်အထားတစ်ခုကတော့ أن خلق لكم من أنفسكم أزواجا ၎င်းရှင်ကအသင်တို့ထဲမှာပဲအသင်တို့၏ရိုးရိုးဗီဇာထဲမှာပဲအသင်တို့ရဲ့ခြေရာခြေဘက်ကိုဖန်ဆင်းတော်မူခဲ့တယ် لتسكنوا إليها ယင်းခြေရာခြေဘက်များထံမှာအသင်တို့စိတ်ချမ်းမြေ့မှုရယူဖို့ وجعل بينكم مودة ورحمة ထိုရှင်သည်ပင်လျှင်အသင်တို့နှစ်ဦးကြားမှာ1500သောမေတ္တာကိုတစ်မျိုး928ပဲသောမေတ္တာကိုတစ်နည်းထည့်ပြီးတော့မူခဲ့တယ် إن في ذلك لآيات لقوم يتفكرون လေးလေးနဲ့ကြားလို့ရကုရ်အာန်ကဗာမိတ်လဲဆိုရင်ဤဒီပင်လျှင် يتفكرون စဉ်းစားတွေးခေါ်မျှော်မြင်တတ်သူတို့အဖို့မစဉ်းစားရင်မပေါ်ဘူးပေါ့ဤဒီပင်လျှင်စဉ်းစားတွေးခေါ်မျှော်မြင်တတ်သူတို့အဖို့အလ္လာဟ်ရှင်မြတ်တဆူကြီးတစ်ပါးကြီးရှိခြင်းဤတက်တေတာရကပင်ဖြစ်တယ်လို့ဒီလိုမိတ်ဆွေတော်မူခဲ့ပါလူချင်းမင်းများခင်ဗျာကျွန်တော်တို့စဉ်းစားလိုက်တဲ့အခါကျတော့လူပဲလေဒီနေ့လူကမ္ဘာဇက်ကိုပေါ်မှာလူသားမျိုးနွယ်ရဲ့လို့ကျွန်တော်တို့ရှိခဲ့ကြသို့သောဖခင်ကြီးအာဒမ်တော့မြင်နဲ့ဖန်ဆင်းခဲ့တယ်အဲ့ဒီကနေပြီးတော့မိခင်ကြီးကိုဖန်ဆင်းတယ်နောက်ပိုင်းကျတော့လူရဲ့သဘောကပြန်ကြည့်ရင်ကျွန်တော်တို့အိမ်တောင်ပြုတ်ပေါင်းဖက်မှုကနေပြီးတော့လူသားမျိုးနွယ်တွေပြန့်နှံ့လာတယ်ဆိုတာအားလုံးဘယ်သူမှမငြင်းနိုင်တဲ့ကိစ္စရပဲဖြစ်ပါတယ်ဓမ္မဒိဋ္ဌံကြတဲ့ကိစ္စရပဲဖြစ်ပါတယ်နော်လူစတင်ဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးတော့ပညာရှင်တွေအမျိုးမျိုးအတွေးခေါ်တွေအမျိုးမျိုးသီဝရီတွေအမျိုးမျိုးရှိပါတယ်တိုးတော့ဒီနေ့ကမ္ဘာတစ်ခုလုံးမှာအားလုံးလက်ခံထားရတဲ့ကိစ္စတစ်ခုယုံကြည်ချက်တစ်ခုကတော့ဒီနေ့လူကမ္ဘာဇက်ကိုပေါ်မှာလူသားမျိုးနွယ်ရဲ့လို့တည်ရှိနေတာဟာအိမ်တော်ပြုပေါင်းဖက်မှုရဲ့အတိအကျဖြစ်တယ်ဆိုတာကြတော့ဘယ်ဘာသာဝင်ဘယ်လူမျိုးမှမငြင်းနိုင်တဲ့ကိစ္စရဖြစ်ပါတယ်ဆိုတော့အဲ့ဒီလူသားကိုပြန်ကြည့်လိုက်တဲ့အခါကျတော့အမျိုးသားရဲ့အမျိုးသမီးရဲ့ဆိုပြီးတော့နှစ်မျိုးနှစ်စားရှိပါတယ်နော်ဒါကျွန်တော်အားလုံးသိတဲ့အတိုင်းပါပဲအမျိုးသားကိုအမျိုးသားနဲ့ထိုက်တန်တဲ့ရုပ်စင်းသဏ္ဍာန်နဲ့ဖန်ဆင်းတယ်အမျိုးသားကိုအမျိုးသားနဲ့ထိုက်တန်တဲ့စိတ်ဓာတ်ကိုလည်းအလ္လာဟ်ရှင်ကပေးထိုနည်းကောင်းမဲ့အမျိုးသမီးကိုအမျိုးသမီးနဲ့ထိုက်တန်တဲ့ရုပ်စင်းသဏ္ဍာန်ကိုအလ္လာဟ်ရှင်ကဖန်ဆင်းတယ်အမျိုးသမီးနဲ့ထိုက်တန်တဲ့စိတ်ဓာတ်ကိုလည်းအရှင်မြတ်ပဲချီးမြှင့်ပါတယ်အမျိုးသားဒီအမျိုးသမီးဖြစ်ခြင်းလို့မရတယ်လို့အမျိုးသမီးကလည်းအမျိုးသားဖြစ်ခြင်းလို့မရပါဘူးလူကဘာဇက်ကိုပေါ်မှာအမျိုးသားကြီးပဲယက်တီလို့မရတယ်လို့အမျိုးသမီးကြီးပဲလည်းယက်တီလို့မရပါဘူးနော်ကိုင်းကျွန်းမီကျွန်းကိုင်းမီဆိုတာလို့အင်ရမရသဘောနဲ့တွဲဖက်ပြီးတော့ပဲကျွန်တော်တို့ယက်တီရတာဖြစ်ပါတယ်ဒါဟာသဘာဝကြကြဓမ္မတိထံကြကြဖြစ်ပါတယ်ဒါကြောင့်အလ္လာဟ်ရှင်ကومن آياته أن خلق لكم من أنفسكم أزواجا لتسكنوا إليها ယင်းဇနီးချင်းရများထံမှာအသင်တို့စိတ်ချမ်းမြေ့မှုရယူ وجعل بينكم مودة ورحمة အသင်တို့နှစ်ဦးကြားမှာ1500သောမေတ္တာကိုတစ်မျိုး928တွေ့သောမေတ္တာကိုတစ်နည်း၎င်းရှင်ပဲထည့်ပြီးတော့မူခဲ့တယ်လို့ဒီလိုမိန့်ထားခြင်းဖြစ်ပါတယ်နော်ပြီးတော့မှအရှင်မြတ်ကဤဒီပင်လျှင်စဉ်းစားတွေးခေါ်မျှော်မြင်တတ်သူတို့အဖို့အလ္လာဟ်ရှင်မြတ်တဆူရီတည်ရှိတော်မူခြင်းရဲ့တက်တေတာရကပင်ဖြစ်တယ်လို့လေးလေးနက်နက်ကျွန်တော်တို့ကိုလမ်းညွှန်တော်မူခဲ့ပါတယ်စဉ်းစားကြည့်ရင်ဒါအလ္လာဟ်ရှင်မြတ်တဆူရီတစ်ပါးရှိရင်တောက်ခဲ့တာပေါ်လာမှာပဲဖြစ်ပါတယ်နော်ومن آياته خلق السماوات والأرض واختلاف ألسنتكم وألوانكم إن في ذلك لآيات للعالمين နောက်တဲ့တကူတော်လေးကိုပဲရှင်မြတ်ကတောက်ဟစ်ကိုပေါ်တွင်စီခြင်းလို့ကျွန်တော်တို့ကိုရှင်းပြီးတော့ပြပါတယ်
ومن آياته لقاوشيه تقول ورينا تقول تكوها بشين خلق السماوات والأرض هذه موغبا ميغبا وفانزيني من لو تشيلا إسان هلا أمويل نعم دينه سيدي لجنورو تيري جاجا نعم تودي تنا تورو ميا ديرو أياو تودي أنياي جاما ديرو نعم ألو موغبا ميغبا كو فانزينا موجيني واختلاف ألسنتكم أتنوه بازار غاري چانامو وألوانكم منوه أيامسيني كوبيامو داريلي ألاشمي تقولوا بينو جنو بيانجي لاي بازار غاري براو نيادلي نعم جنو مياما نينغالو نينغانغلي ما تاو كينا ديا دونغي غاميولو بيوبا بازار غاري ها براو نياملي توجي با كوانا شيني براو نياملي سلالي توجي با نعم توني لغاو مي ဒီနေ့ကျွန်တော်တို့ကဘာမှလူရင်တမ်းပေါင်း9000ကျော်ပြီလို့ပြောပါတယ်အယောင်စင်းတွေပြန်ကြည့်မတူကြပါဘူးဘာသာစကားတွေပြန်ကြည့်မတူကြပါဘူးเนาะအဲ့တော့ဘာသာစကားတွေတူညီလို့ခွဲခြားလို့မရဘူးအယောင်စင်းတွေတူညီလို့ခွဲခြားလို့မရဘူးလေပြဿနာတက်တယ်ဆိုတာဘယ်မှာလဲမရှိပါဘူးအတိုင်းတာတစ်ခုထိတူညီတော်ညာလဲအားလုံးရာနှုန်းနဲ့ခွဲခြားလို့မရနိုင်တော့အောင်တူညီပြီးတော့ပြဿနာဖြေရှင်းလို့မရဘူးဆိုတာရှိဖို့မရှိပါဘူးတမျိုးမဟုတ်တမျိုးတနည်းမဟုတ်တနည်းခွဲခြားနိုင်တဲ့အမှတ်သားတွေဟာအလ္လာဟ်ရှင်မြတ်ကရှိမိထားတာဖြစ်ပါတယ်နော်အဲ့တော့အလ္လာဟ်ရှင်မြတ်ကမိန့်တာအဲ့ဒါကြောင့်မင်းတို့ရဲ့ဘာသာစကားတွေရဲ့ခြားနားမှုဒီ၎င်းမင်းတို့ရဲ့အယောင်ဆင်းတွေရဲ့ကွဲပြားမှုဒီ၎င်းဒါဒီလည်းအလ္လာဟ်ရှင်မြတ်ရဲ့တကူတော်ပဲပြီးတော့မှဗာမိတာလေအင်နာဖီဇာလီကလာအာယာတိလလ်အာလီမင်အီဒီဘီရင်ပညာရှိသောပုဂ္ဂိုလ်တို့၏အတွက်နော်အလ္လာဟ်ရှင်မြတ်တဆူကြီးတပါးရှိခြင်းရဲ့တက်တည်တာရကပင်ဖြစ်တယ်ဒီလိုမိတ်ပါတယ်လူကြီးမင်းများခင်ဗျာကျောင်းတော်မြတ်ကုရ်အာန်ဟာများသောအားဖြင့်အဆုံးသတ်တဲ့အခါကျရင်ယာအကေလူယာအလာမူယာတဖတ်ကာရူအကြောင်းမဲ့မိတ်တာမဟုတ်ပါဘူးနော်ကျွန်တော်တို့ဒီနေ့ပြန်ကြည့်လိုက်ရင်ကျောင်းတော်မြတ်ကုရ်အာန်ရဲ့အနှစ်သာရကိုများသောအားဖြင့်အစ္စလာမ်သာသနာဝင်တွေဟာမလေ့လာကြတော့ပါဘူးမလေ့လာတော့ပါဘူးနော်တာမန်လေးကသဘောထားပြီးတဲ့အခါကျတော့ကျွန်တော်တို့ဟာနေရထိုင်ကြပါတယ်အဲ့ဒီပုံမှာလည်းကျွန်တော်တို့ပြဿနာတွေထူပြောတာတွေလည်းဒီနေ့အများကြီးပါပါတယ်တကယ်တော့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျမ်းတော်မြတ်ကုရ်အာန်ကိုအလ္လာဟ်ရှိရကချပေးဖို့စုပန်တဲ့တမန်တော်ကြီးအစ္စရာဟိမ်ရဲ့စုထဲမှာကိုယ်ကပြန်ကြည့်ရင်တာမန်စုပန်ထားတာမဟုတ်ပါဘူးကာဘာကျောင်းတော်ကြီးကိုတိဆောက်ပြီးတဲ့အခါကျတော့နော်တမန်တော်ကြီးအစ္စရာဟိမ်ကစုပန်ခဲ့ပါတယ်ရောဘနာဝဘအစ်ဖီဟင်ရဆူလမင်ဟူيتلو عليهم آياتك ربنا أجرم يرو آتيزو بيوتاونا مدوشي وابعث فيهم رسولا منهم لقام عرب لميوريغا لقام يويو ما تمانا واسلو بيبيبا سبحان پانو بولے يتلو عليهم آياتك قرآن آيات دوريگو پھپ جاو يومي ميلاမဟုတ်ဘူးဆက်တောင်းရဲ့ဝါယုအလီမဟူမလ်ကီတာအဲ့ဒီကျမ်းစာကိုသင်ပေးဖို့ဖတ်ယုံနေနဲ့မပြီးပါဘူးအနှစ်သာရကိုသိအောင်သင်ပေးဖို့လည်းလိုတယ်ဆိုတာကဆုတောင်းကြတဲ့ကပါတယ်ယတလူအလိုင်ဟင်အာယာတိဝါယုအလီမဟူမလ်ကီတာပြီးတော့ဝလ်ဟစ်မာတွေးခေါ်မျိုးမြင်ဆင်ញင်ရမယ့်ပညာရပ်တွေကိုစဉ်းစားနိုင်ဖို့သင်ပေးဖို့ဝါယုဇာကီဟင်၎င်းတို့ရဲ့အတွင်းပြင်နှလုံးသားမှာရှိတဲ့မမှန်ကန်တဲ့ယုံကြည်ချက်တွေမဖြောက်ပတ်တဲ့ကိုယ်ရှင်တရားတွေကိုလည်းသတ်ဆင်ကုန်မြအောင်ပြုပေးဖို့ဝါယူဇက်ကီအင်နကအန်တလ်အဇီဇ်လ်ဟကီမွန်ထာကကိုရောရှင်ဒီဂုဏတော်အနန္တဉာဏ်တော်အနန္တနဲ့ပြည့်စုံတော်မူသောရှင်ဖြစ်ပါတယ်လို့ဒီလိုဆုပန်ခဲ့တာပါနော်ဒါကြောင့်ကြားတော်မြတ်ကိုရောရဲ့အနှစ်သာရကိုအစ္စလာမ်သာသနာဝင်ကြီးဟာလိုက်နာကျင့်သုံးရင်ကျွန်တော်တို့ဒီနေ့တွေ့ကြုံနေရတဲ့ပြဿနာပေါင်း16000ဒီအလိုလျောက်ငြိမ်းချမ်းသွားမှာပဲဖြစ်ပါလေနော်သို့တော်နှစ်ဘဝတကယ်မင်းကြတာရှိပါတယ်ခစ်တခစ်ရောက်လာမယ်နော်ခစ်တခစ်ရောက်လာမယ်လာယဘကာမင်အလ်အစ္စလာမ်အီလာအစ္စမူမွတ်စလင်ဆိုတာကလည်းနာမည်ပဲကြာမယ်ကွာမူဆာရဲ့အီဆာရဲ့ဂျမီလာရဲ့ဟုတ်တယ်မလားနာမည်ပဲကြာမယ်ကွာအကုန်လုံးခြုံပြောတာတော့မဟုတ်ပါဘူးနော်တကယ်တိကျတဲ့မွတ်စလင်တွေလည်းရှိပါတယ်နာမည်ပဲကြာမယ်ဝလာမင်အလ်ကုရ်အာန်အီလာရစမူ
토니 가메 쿠란 수라가 들리 통나신나리 베자메 해 베나칸 고미레 카담 고미레 나다리로 베나칸 가우가리고 나도미리로 베나칸 피드와리고 해 이마 미디레 피디레 해 카담 밀로래 너 저너로 딜로 보아리 도도 장로며 고란이 알라시메 목바도 워히바 알라시메 목바도고 요요 파인레 구도야바 알라 장노베 딜라와롱인레 구도야바 너 다른 데만로지 이브라임가 야탈루 알레힘 아야티 고로 아야도리고 팝야고 팝야인레 조시 구도야바 또 다네 빈라 모부 와유 알레모몰 기타 라가운 장노고 띵베고 장노가 벨로 소타데 벨로 메이네 삐냐체디 바시데 디마르고 벼비아세요အဲ့တော့အဲ့ဒီကျမ်းတော်များကိုရောအန်ကိုတင်ပေးလိုက်တယ်ဆိုရင်ရှင်းလင်းချက်တွေပါတယ်လေအဲ့ဒီရှင်းလင်းချက်တွေဒီကျွန်တော်ဒီနေ့လောကမှာပြောနေကြတဲ့ဆွန်နာတို့ဟာဒီစ်တို့ဆိုတာအဲ့ဒါရှင်းလင်းချက်ပါပဲကုရ်အာန်တော့မဟုတ်ပါဘူးကုရ်အာန်ဒီကုရ်အာန်ပါပဲဟာဒီစ်ဒီဟာဒီစ်ပါပဲနော်အဲ့တော့ကုရ်အာန်ကိုကုရ်အာန်လို့လက်ခံဖို့လိုအပ်တယ်လို့တမန်တော်များရဲ့ဟာဒီစ်ဒါဒီကုရ်အာန်ရှင်းလင်းရဲ့ဟာဒီစ်တွေပါပဲဆိုပြီးတော့လည်းလက်ခံဖို့လည်းလိုအပ်ပါတယ်နော်ဘယ်အစွန်းမှကျွန်တော်တို့မရောက်ဖို့ကတော့လိုအပ်ပါတယ်နော်အဲ့လိုအဲ့ဒါမှသာရင်ကျွန်တော်တို့ကပုံပန်းတရံကလေးအစ္စလာမ်ရဲ့ပုံပန်းတရံကိုပေါ်ပြီးတော့သဘောပေါက်မှသာလည်းဖြစ်ပါတယ်ကုရ်အာန်မပြည့်စုံဘူးလားလို့ပြောတော့ပြည့်စုံတာပေါ့ပင်ကိုယ်ရဲ့အလ္လာဟ်ရှိမြတ်ကိုယ်တော်တိုင်ကပြည့်စုံပြီလို့ကြီးညာထားပြီးသားဘယ်သူမှမပြည့်စုံဘူးလို့ပြောသို့တော့နဘဝသခင်ရဲ့လက်ထက်မှာပြန်ကြည့်လိုက်တဲ့အခါကျတော့ဝဟီကြတာတမန်တော်ကြီးကြားတမန်တော်ကြီးကြားရင်တမန်တော်မြတ်ကရှင်းပြတယ်ရှင်းပြလို့ဆိုတာဘာလဲနားနဲ့လည်းကြားကျင့်သုံးပြတယ်မျက်စိနဲ့လည်းမြင်တယ်အဲ့ဒီကျင့်သုံးပြတာတို့ရှင်းပြတာတို့ဒီနေ့ကျွန်တော်တို့သဘောပေါက်နေတဲ့ဟာဒီစ်လို့လည်းခေါ်လို့ရပါတယ်ဆွန်နာလို့လည်းပြောလို့ရပါတယ်သို့တော့ဟာဒီစ်နဲ့ဆွန်နာတူလားလို့ပြောရင်မတူတာလည်းရှိပါတယ်နော်မတူတာရှိပါတယ်ဒါတွေပြောနေရမယ့်အချိန်တော့လည်းမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကဆိုလိုတာတော့ကုရ်အာန်ကိုအဓိကထားပြီးကျမ်းတော်မြတ်ကုရ်အာန်ကိုလက်ခံရမယ်ထိုနည်း၎င်းပဲမှန်ကန်သောကျမ်းတော်မြတ်ကုရ်အာန်ရဲ့ရှင်းလင်းချက်များဖြစ်တဲ့တမန်တော်မြတ်ရဲ့ဟာဒီစ်တော်များကိုလည်းအော်ဒါလည်းဟာဒီစ်တော်များပါလားလို့ကျွန်တော်တို့လက်ခံရမှာဖြစ်ပါတယ်အဲ့ဒီဟာဒီစ်တော်တွေရဲ့ကြတော့မှကောင်းဒီရဲ့ဖီလီရဲ့တဂရီရဲ့ဆိုတာဒါပညာရှင်တွေရဲ့ line ဖြစ်သွားပါပြီနော်ဆိုလိုတာတော့တမန်တော်မိန့်ကြားတဲ့မိန့်ကြားချက်တမန်တော်မြတ်ကြည်ကြံတဲ့ကြည်ကြံချက်တမန်တော်မြတ်ရဲ့ခင်မှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ဒါကိုဟာဒီစ်ရဲ့အစဉ်တန်းတွေနဲ့ကျွန်တော်တို့အမျိုးအမည်တွေတက်ပြီးတော့ခွဲတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့သဘောပေါက်ရမှာကဒီနေ့ကျွန်တော်တို့ပြောနေတာတွေရှိပါတယ်ဟာဒီစ်ဆိုဒီမှာတမန်တော်မြတ်မရှိတဲ့နောက်ဟိဂျရီ200ကျော်မှပေါ်လာတာပေါ့ဘယ်ကယုတ်တိတွေတာမှလဲတရားမျိုးတွေလည်းကျွန်တော်တို့မှရှိကြပါတယ်နော်အဲ့ဒါကမှားယွင်းပါတယ်ခင်ဗျမှားယွင်းပါဘူခါရီတို့မွတ်စလင်တို့အဘူဒါဝုဒ်တို့ဆိုတဲ့နာမည်တွေနဲ့ပေါ်လာတဲ့ကျမ်းတွေကတော့မှန်ပါတယ်ဟိဂျရီ200ကျော်ပြီးတဲ့နောက်မှပေါ်လာကြတာသို့တော့တမန်တော်မြတ်ရဲ့ခေတ်ကလေးကအဲ့ဒီကုရ်အာန်ကိုရှင်းလင်းချက်ဆိုတဲ့ဟာဒီစ်ကတမန်တော်မြတ်ခေတ်တည်းကဝဟီကြတဲ့အချိန်တည်းကရှိပါတယ်နော်ဝဟီကြတဲ့အချိန်တည်းကရှိပါတယ်မှတ်တမ်းမှတ်ရတွေနဲ့ထားကြပါတယ်တချို့တိခဲမှာရေးတယ်တိရွက်မှာရေးတယ်တချို့နှုတ်ငုံချက်ထားတယ်အစရှိတာဒီပေါ့နော်အဲ့ဒါတွေကိုမှပြန်ပြီးတဲ့အခါကျတော့စုစည်းပြီးတော့စီစစ်ပြီးတော့မှပြုစုကြတဲ့ကျမ်းရှင်တွေကဟိဂျရီ200ကျော်မှပေါ်လာတာမှန်ပါတယ်သို့တော့၎င်းမိန့်ကြားချက်တွေဖြစ်ရတွေကတော့တမန်တော်မြတ်ခေဝဟီကြတဲ့အချိန်ကစပြီးရှိခဲ့တယ်ဆိုတာကျွန်တော်တို့သဘောပေါက်ဖို့လိုပါတယ်နော်အဲ့ဒါဟာဒီစ်ကိုလည်းလက်ခံဖို့လိုတယ်ဆိုတာကကျွန်တော်တို့သဘောပေါက်မှာဖြစ်ပါတယ်ဥပမာတမန်တော်မြတ်တာဝဟီကြတက်တော်40ပြည့်တယ်ဘယ်မှာကြလဲဂါရီဟာဟီရာမှာကြတယ်ကောင်းကင်တမန်ကြီးဂျိဘရာဟီလာတယ်ဘယ်အာယတ်ကိုစပြီးချတယ်ဆိုတာကုရ်အာန်မှာရှာလို့မရပါဘူးကုရ်အာန်မှာပါတယ်ကုရ်အာန်ကလည်းလက်ခံမယ်ဒါလည်းလက်ခံလို့မလိုဘူးဆိုတာလည်းကျွန်တော်ရှာလို့မရပါဘူးဘယ်အချိန်မှကြတာလဲတက်တော်ဘယ်လောက်မှလဲဘယ်အာယတ်ကစပြီးကြတာလဲဟာဒီစ်ကိုထောက်ထားပြုရပါတယ်နော်ဒါကြောင့်ဟာဒီစ်ကိုလည်းဟာဒီစ်ရဲ့အစဉ်တန်းနဲ့ကုရ်အာန်ကိုလည်းကုရ်အာန်ရဲ့အစဉ်တန်းနဲ့ကျွန်တော်တို့လက်ခံကြရမှာဖြစ်ပါတယ်ومن آياته منامكم بالليل والنهار وابتغاؤكم من فضله ဆက်ပြီးတကမေးရင်အလ္လာဟ်ရှင်မြတ်တဆူရီကဘာရှိခြင်းရဲ့တက်တဲ့အထောက်ထားတွေကတော့မနာမုကွန်ဘီလိုင်ညအချိန်မှာမင်းတို့အိတ်ဖို့ရန်အတွက်အိတ်ဆက်နာယူရန်အတွက်၎င်းဝန်နဟာရီဝဘ်ဒီဂါဥကုမင်ဖဒလီနေ့အချိန်မှာကြတော့အလ္လာဟ်ရှင်ရဲ့ကျေးဇူးတော်နဲ့ရိုဇီရိတ်ခါများရှာဖွေရန်၎င်း
ဖွဲ恰恰当把比起名他了，但来阿拉西也记住呗，这属于提起你老母亲耶，这得打了个呗。哎，个月那边呀，伢边那时候表妹母伢没吸引，就那个开的，伢一堆那嘛嘞，喏，你呢伢呢表妹母吸的对，你嘛下嘞，落下去了落的，伢嘛拿人家嘞，但来阿拉西也记住了吧呗。إن في ذلك لآيات لقوم يسمعون 伊啲咧一家阿面是咯，这里表演不好多大是咯，不过罗伊对，阿拉的属于的是咯，目前也得地大家的批到木耶，ဒီလိုမိတ်ပေးရှင်းအောင်စဉ်းစားတယ်။သုံးနေလားومن آياته يريكم البرق خوفا وطمعا يريكم البرق خوفا وطمعا وينزل من السماء ماء فيحيي به الأرض بعد موتها إن في ذلك لآيات لقوم يعقلون ومن آياته لقوشيه تقول أري أن تاو تامي أن تقول تكوها فين يريكم البرق أتينو ريا سيلة شنو بيارو بي نفهم نو يريكم البرق ريا سيلة داو منو بيزيرة دبيا بيا خوفا وطمعا أي ريا سيلة داو تويلاي دي خاجارو خوفا ကြောက်ရွံ့တဲ့စိတ်ကလေးလည်းနည်းနည်းပါတယ်ဝါတော်မှာမျောလင်းချက်ကလေးလည်းနည်းနည်းရှိဟာမိုးတော်ရွာတော့မှာပဲအာတို့တော့ပူနေလားအေးတော့မှာပဲဝမ်းတာတဲ့မျောလင်းချက်လေးလည်းပါတယ်လေထက်ကနေလက်ကနေပြင်လာတော့ဘိုးကျိုးတွေထစ်လိုက်ပြန်ရင်လည်းဟဲ့နည်းနည်းလေးပဲပြစ်လိုက်ပါလားဆိုတော့ကြောက်ရွံ့မှုလေးတွေလည်းပါတယ်အဲ့ဒါကိုတွဲဖက်ပြီးတော့လည်းရှင်မြတ်ကအတင်တို့ကိုပြတော်မူတယ်ဝိုင်နဇီလူမီနစမာအီမာပြီးတဲ့ခါကျတော့မိုးကောင်းကင်ကမိုးရေတွေကို၎င်းရှင်ကရွာချတော်မူလိုက်တယ် فيحيي به الأرض بعد موتها အဲ့ဒီမိုးရေလေးကိုခံစားလိုက်ရတဲ့အခါကျတော့ရှောက်သွင်းနေတဲ့မြေကဘာဟာဘောဟာရသုံးတာကတော့တည်ပြီးသားမြေလို့သုံးတာပေါ့ဗျာနော်ရှောက်သွင်းနေတော့မြေကဘာဒီ၎င်းမိုးရေကိုစုပ်ပြီးတဲ့အခါတော့ပြန်လည်ပြီးတော့ရှင်သန်လာတဲ့ဆိုပြေးလာတဲ့إن في ذلك لآيات لقوم يعقلون ဒီမှာလည်းအလ္လာဟ်ရှင်ကဘာလုပ်နိုင်လဲဤဒီမြေရင်အလ္လာဟ်ရှင်မြတ်အဆူရီတပါးဒီတည်ရှိတော်မူခြင်းရဲ့အထောက်ထားပင်ဖြစ်တယ်ဆိုတာယာကီလူအသိတရားရှိတော်သူများရဲ့အတွက်အုံနောက်ရှိတော်သူများရဲ့အတွက်အထောက်ထားပင်ဖြစ်တော်မူတယ်လို့ဒီလိုလမ်းညွှန်မိန့်ကြားတော်မူခဲ့ပါတယ်လူကြီးမင်းများခင်ဗျာအဲ့တော့ဒီကုန်းချုပ်နေတဲ့မေတ္တာရခံတင်ပြရမယ်ဆိုရင်တော့ကျမ်းတော်များကုရ်အာန်ဒီအတုပကင်းသောကျမ်းတော်ဖြစ်ပါတယ်အလ္လာဟ်ရှင်မြတ်ဘက်ကလည်းပြီးချပေးတဲ့တကယ်စစ်မှန်တဲ့ကျမ်းတော်ဖြစ်ပါတယ်နော်ဒါကြောင့်နှစ်ပေါင်း1500ဝန်းကျင်ရှိတော်များလဲမဖြုတ်မပြက်ဖြစ်ရန်မလိုတဲ့ကျမ်းကိုပြပါဆိုရင်လည်းကျမ်းတော်မြတ်ကုရ်အာန်သာလျှင်ဖြစ်ပါတယ်အဲ့တော့ကျမ်းတော်မြတ်ကုရ်အာန်ရဲ့လမ်းညွှန်မှုကိုကျွန်တော်တို့လိုက်တာကျင့်သုံးပြီးတော့ဒီနေ့ကျွန်တော်တို့နေထိုင်ရတဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်လူမျိုးပေါင်းစုံရှိပါတယ်ဘာသာပေါင်းစုံရှိပါတယ်နော်အဲ့တော့မေတ္တာတရားကိုအခြေခံပြီးတော့အစ္စလာမ်ကညွှန်ပြတဲ့ကိုယ်ချင်းတရားများကိုတည်ဆောက်ပြီးတော့ကျွန်တော်တို့မေတ္တာကရုဏာနဲ့သာသနာပြုဖို့လိုပါတယ်အားလုံးကိုဆက်ဆံနိုင်အောင်ကြိုးစားဖို့လိုပါတယ်တနည်းပြောရင်အစ္စလာမ်ရဲ့အလှကိုကျွန်တော်တို့ပြဖို့လိုပါတယ်နော်ဒါကြောင့်အစ္စလာမ်ကျင့်စဉ်ကျင့်ရတိုင်းမှာကျွန်တော်တို့စဉ်းစားပါအဲ့လိုစဉ်းစားလိုက်တဲ့အခါကျတော့အစ္စလာမ်သာသနာရဲ့ကျင့်စဉ်ကျင့်ရတိုင်းကလူလောကမှာတွေ့ကြုံနေရတဲ့လူမှုဆက်ဆံရေးတွေကိုအမြဲတမ်းကျွန်တော်တို့ကိုကောင်းမွန်မြင့်မြတ်တဲ့ဘက်ကိုလမ်းညွှန်ပေးတာပဲရှိပါတယ်ဒီနေ့ဆိုရင်ဥပုသ္တိလစောင့်ထိန်တယ်ဆိုတာလည်းဒီတိုင်းပါပဲကျွန်တော်တို့ရဲ့လောဘဒေါသမောဟတဏှာကိုထိန်းချုပ်ပြီးတော့ကျွန်တော်တို့အလ္လာဟ်ကိုယဉ်ကျေးပြီးတဲ့အခါကျတော့ကျွန်တော်တို့တနေ့လုံးဥပုသ္တိလစောင့်ထိန်ရတာဖြစ်ပါတယ်နော်အဲ့တော့ဥပုသ္တိလမစောင့်ထိန်တဲ့လတွေမှာလည်းမှုစားပြောခြင်းသူတစ်ပါးဒုက္ခပေးခြင်းလိမ်လည်ခြင်းဆိုတာပြုပိုင်ခွင့်မရှိတဲ့ကိစ္စတွေပါနော်သို့တော်လည်းစားခြင်းတောက်ခြင်းမိမိစည်းနဲ့တာဝါဒပြုခြင်းဆိုတာလမ်းမြရာမဇန်တော်ကြီးကျန်တဲ့လတွေမှာလုပ်ပိုင်ခွင့်ရှိပါတယ်သို့လမ်းမြရာမဇန်မှာအမြဲတမ်းလုပ်ပိုင်ခွင့်ရှိတော့စားခြင်းတောက်ခြင်းမိမိစည်းနဲ့တာဝါဒပြုခြင်းကိုပင်လျှင်ရည်စူးပြီးလို့သာထားသောသူတယောက်ရဲ့အတွက်လုပ်ပိုင်ခွင့်မရှိဘူးဆိုရင်အမြဲတမ်းလုပ်ပိုင်ခွင့်မရှိတဲ့မှုစားပြောတာလိန်နာသူတို့ဘာဒုက္ခပေးတာလူငွေတောင်းတွေပြက်ကွက်တာဟာဘ
လောက်ဒီအောင်ကျွန်တော်လုပ်ပိုင်ခွင့်ပုံပြီးမရှိပြီဘူးလဲဆိုတာကျွန်တော်တို့စဉ်းစားလို့ရပါတယ်ဒါကြောင့်အနှစ်သာရရှိတဲ့ဆွေရန်ဥပုပ်တီလစောင့်ထိန်အောင်ကြိုးစားပြီးတော့ကျွန်တော်တို့အစ္စလာမ်ရဲ့အလှကိုပြနိုင်အောင်ကြိုးစားကြပါလို့တင်ပြရင်မြစ်တာရပြင်ရင်ညီကုန်းချုပ်ပါတယ်အစ္စလာမ်အလိုင်ကွမ်ဝရဟ်မတုလာဟီဝဘရကာတူကဲကျွန်တော်တို့ဒူအာလုပ်အောင်နော် الحمد لله رب العالمين والعاقبة للمتقين والصلاة والسلام على سيدنا محمد وآله وأصحابه وأزواجه وأهل بيته أجمعين اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم اغفر لنا وللمؤمنين والمؤمنات والمسلمين والمسلمات الأحياء منهم والأموات برحمتك يا أرحم الراحمين أو جيزو رسول كونو ناناني بيزو نمو ميا لاشي جنو ميورو إي سيام أبوك ديلا سونتين مو شمي لكان دبوتو مبا لم يرى لما جنو ميورو ကျင့်ကြံအထောက်ခဲ့သောကောင်းမှုများကိုအရှင်မြတ်လက်ခံသဘောတူတော်မူပါ။ရှမ်းရှိနေသောရက်များမှလီအလ္လာဟ်ရှင်မြတ်နှစ်သက်ကျင့်တတ်သည့်ပုံသဏ္ဍာန်ဖြင့်လမ်းမြရမ်ဇန်ကိုအဆုံးသတ်နေစွာအရှင်မြတ်ချီးမြှင့်ပေးတော်မူပါ။မကြာမီကြုံဆောင်ရသည့်လိုင်လာတူကဒါရီဖဇီလာမြင့်မြတ်မှုများကိုလည်းထိုက်ထိုက်တန်တန်ရယူနိုင်စွာအရှင်မြတ်ချီးမြှင့်ပေးတော်မူပါ။လမ်းမြရမ်ဇန်၏ဘရကတ်ကိုအကြောင်းပြု၍ပြည်တော်သူသမ္မတမြန်မာနိုင်ငံတော်ကြီးအားခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကြီးအဖြစ်၎င်းအေးချမ်းသာသောနိုင်ငံတော်ကြီးအဖြစ်၎င်းတဦးနှင့်တဦးတယောက်နှင့်တယောက်တစ်ပါးသားနှင့်တစ်ပါးသားမေတ္တာကရုဏာထားနိုင်သည့်နိုင်ငံတော်ကြီးအဖြစ်၎င်းအရှင်မြတ်ပြောင်းလဲပေးသနာတော်မူပါ ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى على خير خلقه ونور عرشه محمد صلى الله عليه وسلم وآله وأصحابه وأزواجه وأهل بيته أجمعين بفضل سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب